มิงลาวาชินกุกุมามิดาสุกะเนจูซูไลบาเรดินี่ตินเสร็จไปมาတော့กาลิกวอเตอร์ปิโลนี้เลยเว้ยဖြစ်ပါတယ်ချက်တုံပြူဟာဆိုရင်တော့သွေးပေါင်ခြေမြင့်တက်ခြင်းကိုကာကွယ်ပေးပါတယ် High blood pressure လို့ခေါ်တဲ့သွေးပေါင်ခြေမြင့်တက်သည့်အတွက်ရုတ်တရက်နှလုံးဖောက်ခြင်းလေဖြတ်ခြင်းတို့ကိုကာကွယ်ပေးပါတယ်ချက်တုံပြူဟာဆိုရင်မကောင်းတဲ့ဘက်တီးရီးယားတွေကိုတိုက်ခိုက်ပြီးတော့ immune system ကိုတိုးမြင့်ပေးပါတယ်ဂါလစ်ဝါတာပြုလုပ်ရန်အတွက်ချက်တုံဖြူ3တက်ကိုဓာပြရိုက်ပြီးရေ300မီလီထည့်ပါ။အအေးမိဖျားနာလွယ်တဲ့အဓိကအကြောင်းရင်းကတော့ခန္ဓာကိုယ်ရဲ့ဥလန်းချောင်းတွင်းမှာရှိတဲ့မကောင်းတဲ့ပိုးမွှားနဲ့အချို့ပြူပိုးမွှားများဟန်ချက်မနေလို့ပါ။မကောင်းတဲ့ပိုးမွှားတွေများလာလျင်နေမကောင်းခြင်းအအေးမိခြင်းဖျားနာခြင်းတို့ကိုဖြစ်စေတတ်ပါတယ်။ချက်တုံပြူဟာဆိုရင်မကောင်းတဲ့ပိုးမွှားတွေကိုချိန်မုံပေးပြီးတော့ကောင်းတဲ့ပိုးမွှားများကိုထောက်ပံ့ပေးတဲ့အတွက်ခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ကိုအလွန်လွန်မြင့်တင်ပေးတာဖြစ်ပါတယ်။နောက်ပြီးချက်တုံပြူဟာကင်ဆာရောဂါကိုကာကွယ်ပေးပါတယ်။ကင်ဆာဆဲများပွားများခြင်းကိုတားဆီးပေးပါတယ်။အခုပြုလုပ်ထားသောဂါလစ်ဝါတာကို2နာရီခန့်ကြာအောင်စောင့်ပေးပါနိုင်ငံတကာဆေးပညာအတိုင်းဝိုင်းမှာဆိုရင်တော့ကြက်တုံဖြူကိုတနေ့တစ်သက်စားခြင်းဟာကင်ဆာရောဂါဖြစ်ပွားခြင်းကိုကာကွယ်ပေးပါတယ်လို့ညွှန်ဆိုထားပါတယ်။နောက်တစ်ခုကတော့ကြက်တုံဖြူဟာခန္ဓာကိုယ်အတွင်းကအသက်ရဲ့လုပ်ငန်းဆောင်တာများကိုအကျိုးပြုတဲ့အတွက်အစိတ်အတော့တွေကိုအလိုလိုဖယ်ရှားပေးတာဖြစ်ပါတယ်။ပလင်းထည့်ထည့်ပြီးညှက်တိတ်ထားမယ်ဆိုရင်တော့ပလင်းဖုံးကိုလုံနေအောင်ပိတ်ထားရမလို့ပါ။ဘာကြောင့်လဲဆိုရင်တော့ကြက်တုံဖြူကို၈နာရီကြောကြအောင်စိတ်နှားတဲ့အတွက်ပြင်းထန်တဲ့ကြက်တုံဖြူရဲ့အနံ့တွေကိုရောကျစေရန်အတွက်ပါ။ညှက်တိတ်ထားတော့ဂါလစ်ဝါတာကိုမနက်အရာထပ်ပြီးချင်းတောက်သုံးရင်ပို၍ကောင်းမွန်ပါသည်။ကျက်တုံဖြူဂါလစ်ဝါတာကိုအမြဲတောက်သုံးသူတွေရဲ့အသားရေမျက်သွင်းများဟာဆိုရင်ကြည်လင်တောက်ပစေပါတယ်။ skin glow ဖြစ်ချင်တော့ကျက်တုံဖြူကိုစားလို့ပြောရမလို့ဖြစ်နေပြီနော်။နောက်တစ်ချက်ကတော့အအေးမိနာစေစတဲ့ယောဂါတွေကိုအထူးတက်တာစေပါတယ်။ကျက်တုံဖြူဗီတာမင်စီပါတဲ့တံပြာသီးလီမွန်စားတဲ့အစားစများနဲ့တွဲဖက်စားသုံးပေးရင်တော့အအေးမိနာစေချောင်းဆိုးခြင်းကိုတက်တာပြောက်ကွင်းစေပါတယ်။ကျမတို့ရဲ့ကိုကိုမန် page ကနေနောက်ပိုင်းဂါလစ်တီလုံနီးကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်။အဲ့တော့လူသားတွေရဲ့ခန္ဓာကိုယ်အတွက်အလွန်အကျိုးပြုတဲ့ကြက်တုံဖြူကိုနီးမှန်လမ်းမှန်ဖြစ်အစိမ်းစားခြင်းဟာခန္ဓာကိုယ်ကိုကောင်းကျိုးတွေဖြစ်စေပါတယ်နော်။